ချွေအင်းကြီးကတော့ညီမတို့ဟိုဟိုအကယ်ဒမီတုန်းကလည်းလေဟိုဟိုမြန်မာရင်ဖုံးနေနဲ့ညီမဆန်ဆန်ရွှေအင်းကြီးလေးညီမတို့လုပ်တယ်ပေါ့နော်အခုကြိုက်တဲ့ခါကျတော့ဒီရွှေအင်းကြီးညီမလူမျိုးဆိုတာရွှေအရန်ကြိုက်တဲ့လူမျိုးတွေလေရွှေအင်းကြီးဆိုလို့ရှင်လေရွှေအင်းကြီးလိုက်ဝတ်ကြရဲအခုကကျတော့ညီမကကျတော့ trending တစ်ခုပြောင်းကြအောင်အခုအချိန်ကပွဲတွေပွဲလမ်းတပင်တွေလည်းအရန်များမယ်ဆိုတော့ညီမကပြန်စဉ်းစားကြရပေါ့နော်ညီမအင်းကြီးမှာ trainer တွေကအရန်ကိုများနေပြီပေါ့နော်အဲ့တော့ညီမဘယ်လိုဆက်ပြီးတော့လုပ်လို့ရမလဲဘာမှရွှေဘာမှလေညီမတို့ဘာမှလူမျိုးတွေကြိုက်တဲ့ရွှေလဲပါရမယ်အင်းကြီးလေးကလည်းစမ်းသိရမယ်ဆိုနောက်ဆုံးညီမတို့စဉ်းစားမိတာ evening gown တွေပေါ့နော်ဟိုအခုနောက်ပိုင်း evening gown တွေကတကယ်ကိုအရန်ကို up to date ပဲဟိုဘယ် brand ကဘာ design ပေါ်လာရင်နောက်နေ့ဆိုအဲ့အင်းကြီး design ကိုဝတ်တဲ့လူကချက်ချင်းကိုရှိလာပြီပေါ့နော်အဲအခုနောက်ပိုင်းမှာじゃအနောက်တိုင်းနောက်နိုင်ငံတွေကအစတကယ်ကိုလဝိယနာအစ်စ်တွေနဲ့အင်းကြီးပေါ်မှာဟိုအလှဆင်မြဲခါကျတော့ fashion တစ်ခုအနေနဲ့ fashion trend တစ်ခုအနေနဲ့ဂုံတစ်ခုအနေနဲ့ဝတ်လာရဲ့အခါမှာညီမတို့ကအခုဆိုလို့ရှိရင်အဲ့ evening gown တွေကိုပေါ့နော် evening gown တွေကိုရွှေတွေနဲ့အစင်မြဲခါကျညီမတို့ကအဲ့ရိုက်ဖို့ idea အဲ့ရနေထွက်လာတာပါနောက်ပြီးအခါကျတော့ညီမတို့အခုစင်ထားတဲ့ပုံစံမျိုးကဟိုရွှေချင်းအရန်မများဘူးဟိုဝတ်ထားတဲ့လူလည်းတတောင်တတရှဲပေါ့ညီတို့ဖြစ်ရွှေဆိုအရန်လေးကြတယ်လေပြီးမှဆွဲယူအကြီးဆွဲထားရင်တော့လေးကြရပေါ့နော်ညီမအခုလှုပ်ထားတဲ့ပုံစံမျိုးလေးတွေကဟိုရွှေပါပါလေးပဲပါမယ်အဟန့်ကြီးကြီးလေးနဲ့ရွှေဝတ်ထားရဆိုတာလည်းတီးတီးတာတာလေးရှိမယ်ပြည့်ချာဝတ်ထားရလည်းတတောင်တတရှိမယ်ဆိုပုံစံမျိုးလေးနဲ့ညီမတို့ဟိုအခုအဲ့လိုချုပ်ပြီးတော့ရိုက်ထားပေါ့မှာဟုတ်အာဒီနှစ်ကညီမတို့ဝင်းစင်ရဲ့260ပြည့်တဲ့နှစ်ပေါ့နော်260ပြည့်တဲ့နှစ်ဆိုတာဟောနောက်နှစ်ကျရင်ပြည့်မှာပေါ့နော်ဒီဟာအားကြောင့်မလို့ညီမကအဲ့လိုဟိုအခုဟို260ပြည့်တဲ့အထိတ်မှတ်နေနဲ့ညီမကဟို trend လေးအစ်တစ်ခုကိုပြောင်းကျင်တာပေါ့နော်ဟိုညီမတို့စုစုပေါင်းဆိုင်ခွဲ၄ဆိုင်ရှိပါတယ်ညီမတို့အဓိကမန္တလေးမှာဆိုင်3ဆိုင်ပေါ့နော်ညီမတို့ကမန္တလေးမှာစခဲ့ရဆိုမန္တလေးမှာဆိုင်3ဆိုင်ရှိပါတယ်အမဟိုဈေးကြုံနာပုံဝင်ကျင်မှာပါပဲဆိုင်လေးအကုန်လုံးကဟို28လမ်း84လမ်းတောင်းတဆိုင်ရှိရဲ84လမ်းပေါ်မှာ84လမ်း28 29ကျောင်းမှာတဆိုင်ရှိရဲပေါ့နော်29 83 84ကျောင်းမှာတဆိုင်ရှိရဲညီမတို့ဆိုင်3ဆိုင်ကတော့နီးနီးလေးပေါ့နော်ဟိုဘာလို့လဲဆိုညီမတို့ရဲ့ရွှေတာဂက်ကအဓိကကျတော့ဟို middle class တွေကိုညီမတို့တာဂက် middle class နဲ့ higher middle class ညီမတာဂက်ထားတဲ့အတွက်ကြောင့်မလို့ဒီသူတို့ဝင်ဟိုအများဆုံးရှိနေမဲ့နေရာမှာညီမတို့ရဲ့ဆိုင်နေရာရှိနေတာပါဟိုရန်ကုန်မှာတော့ညီမတို့ကမဟာပသုလလမ်း15လမ်း16လမ်းကြားမှာရှိပါတယ်15လမ်းမှတ်တိုင်းနေစင်လာနေညီမတို့ဆိုင်ကိုရောက်ပါတယ်ရှင်ဟုတ်ဟိုတခြားနေရာ customer တွေအတွက်လည်းညီမတို့က online မှာပုံလေးတင်ပေးထားရပါတော့အဲ့ဒီကကြိုက်တယ်လေးမှနဲ့မြအကုန်လုံးကိုညီမတို့ကအိမ်တော်ရောက်အင်းဒါရရောက်ပို့ဆောင်တာလေးညီမတို့လုပ်ပေးပါတယ်ဟုတ်အချမ်းမလို့ဟိုညီမတို့အခုစိတ်ဝင်စားလို့ညီမတို့အားပေးဖို့စဉ်းစားနေတဲ့ customer တွေအားလုံးလည်းညီမတို့ဆိုင်မှာလာလေ့လာကြည့်ပါညီမတို့ဆီမှာဟို customer တိုင်းအတွက်ဟိုမတူတဲ့ personality တိုင်းအတွက် design တွေအမျိုးမျိုးရှိပါတယ်ညီမတို့လည်းဟို customer တိုင်းအတွက် customize ပုံစံသဘောမျိုးနဲ့ထည့်အောင်ညီမတို့စီစဉ်ပေးထားပါတယ်လို့ဟုတ်အော်ဒီနေ့ရိုက်တာဝင်းစိန်စိန်ရွှေရနာဆိုင်ကြောညာပေါ့နော်အဲသူကအဲလဝလစာပထမဆုံးမှာကြတော့ဗမာဝတ်စုံလေးနဲ့သူဝင်းစိန်ရဲ့လဝလစာရတနာတွေပေါ့နော်ရနာတွေဝတ်ပေးရတယ်ဒုတိယတစ်စုံကကြတော့သူရွှေရောင်ခုသူဝတ်ထားလို့ပေါ့နော်သူရွှေချောင်းတကယ်ရွှေအစ်စ်နဲ့လောက်ထားတဲ့ရွှေချောင်းကြီးရဲ့ပြီးတော့နောက်ရွှေနဲ့ပုံဖော်ထားတဲ့နှင်းစီပန်းမွင်လေးတွေနဲ့တစားဆင်ထားတဲ့ evening gown ပေါ့နော်ဟိုညီမတို့အရင်ကြားဘူးတာပေါ့ဟိုနိုင်ငံခြားကဒီဇိုင်းနဲ့ဒီဇိုင်းအဲ့လို evening gown ကြီးတချို့ပွဲတက်တယ်မင်းသမီးရဲ့ဝတ်တဲ့ပွဲအဲ့လိုပေါ့နော်မင်းသမီးရဲ့သူရှာတဲ့ချေကတော်ဝတ်တဲ့ evening gown တွေဆိုတစုံတစုံအသိန်း100နေ300 100 200 300အဲ့လိုမျိုးအထိရှိရလို့ကြားဘူးပဲပေါ့နော်အခုသူဝတ်ထားတဲ့ဒီ dress လေး evening gown လေးရဲ့တံပိုးကလည်းအဲ့လိုလောက်ရှိရဲ့သိန်း100 300ပေါ့နော်ဆိုအဲတကယ်အဲ့လိုအရန်ချမ်းသာတဲ့လူအရန်တက်နိုင်တဲ့သူတွေအဲကိုအော်လို့ခမနိုင်ငံသားဒီဇိုင်းနဲ့ဒီဇိုင်းကိုဝတ်ဖယ်နေတာမျိုးကိုဝတ်လဲအဆင်ပြေပေါ့နော်ဟုတ်ဘလို့ခန်းစားလဲဆိုစိတ်ထဲမှာအရန်စည်းတီးတာယူဝတ်ထားတော့တာဝန်ကြီးရဲ့ဆိုရှုထဲမှာညင်ညင်လေးထိုင်နေမိရဲ့ဟုတ်ဝင်းစိန်ရွှေဆိုင်ကြောညာအတွက်ရိုက်တာပါဝင်းမြင့်သွားတာလေဘဝင်းမြင့်သွားတယ်ရွှေအများကြီးဝတ်ပြီးတော့ဘဝင်းမြင့်သွားတာပေါ့ကျက်တည်မင်္ဂလာနဲ့ပြည့်စုံတယ်ရွှေဝင်းနိုင်မှုဆိုတာပတ်စံရှိမှဝတ်လို့ရတာလေအဲ့တော့ပတ်စံရှိဖို့အရေးကြီးတယ်ပတ်စံရှိအောင်ရှာရမယ်ပတ်စံရှိရင်ရွှေဝင်းနိုင်မယ်အဲ့တော့မုတ်ချစ်တဲ့ပြည့်တတ်လဲအဲ့လိုမျိုးပဲပတ်စံရှိပါသေးလို့ဆုတောင်းပါတယ်အဲ့တော့မှရွှေတွေအများကြီးဝတ်နိုင်ပါလေဟုတ်ကဲ့ဒီနေ့ကပေါ့နော်ဝိစိန်ဆိုရဲအစိမ့်ရွှေရတနာဟို
jewelry photoshoot တော့မဟုတ်ပေါ့เนาะ DVC ပေါ့ DVC ရိုက်တာပါအဲဒီနေ့ရိုက်ဖြစ်တာကတော့ဒါပထမဆုံးဟိုမြန်မာဝတ်စုံနဲ့ကြတော့ညီမတို့ဒီအဆက်ကဟိုဘယ်လိုပြောမြန်မာဆန်ဆန်လေးပေါ့เนาะမိုးကုတ်ထွက်တွင်းထွက်ပစ္စည်းတွေဖြစ်တဲ့ garnet အဲ twin jewelry ရဲ့နောက်စိတ်နဲ့ဒီဇိုင်းပန်းပွင့်တွေပေါ်ထားတယ်ကဲပါဒီနောက်ဝင်းစိန်ရွှေဆိုင်ကြော်ညာပေးဖို့အတွက်ဒီ Forever တညင် Channel ကိုရောက်နေပါတယ်ဒီဝတ်စုံလေးကိုဒီဇိုင်နာမတ်ဆန်နီလင်းနိုင်ဖန်တီးပေးထားတာပါဒီအင်ဂျီမှာဆိုလို့ရှိရင်တကယ်ရွှေအစ်စ်တွေနဲ့ပေါ့နော်ကတ်ပြီးထိုးထားတာဘယ်လိုပြမိန်ကလေးတယောက်ကဘလောက်ပဲ perfect ဖြစ်နေရပွဲတဲ့ဝတ်စားကိုဝတ်စုံဝတ်ထားပေါ့နော်ဒီလက်ဝတ်လက်စားမပါလို့ရှိရင်တခုခုလိုနေရလို့အမြဲခံစားနေရမပြည့်စုံဘူးပေါ့အခုလိုအဲဝတ်စုံဒီဇိုင်းလေးရလဲလှလဝတ်လက်စားလေးရလဲအကုန်လုံးခေါင်းစချီစုံပြည့်စုံနေတဲ့အခါကျတော့ကိုယ့်ကိုအရင်အောင်လှရလို့ထင်မိပါတယ်အဓိကတော့အကြိုက်ဆုံးကစိန်ပေါ့နော်အဲဒါပေမဲ့ဒုတိယအကြိုက်ဆုံးကရွှေအဲ့လိုမျိုးရွှေဥမဒီလိုမျိုးဒီဇိုင်းဆန်းဆန်းလေးတွေခတ်ထားတာလေးအရင်သဘောကျတယ်